ဆိုတဲ့အမျိုးကသိရတဲ့အတိုင်းပဲတားလို့မရဘာပဲလုပ်လို့ဘလို့ပဲအကြက်ကင်ဘယ်နေရာမှာပဲရှိနေခိုင်းခါလေးကြရင်စိတ်ခံစားချက်ရှိတဲ့နေရာမှာသူတာယာတဲ့နေရာမှာပဲရောက်နေတယ်တော့တာပဲကျွန်တော်ရန်ကုန်သားဆက်ပါရန်ကုန်မှာပဲမွေးတာကျွန်တော်စိတ်နှလုံးကတခါလေးကြရင်ဘယ်မှာရှိနေလဲဆိုတာကျွန်တော်ချစ်တဲ့လူတွေအပြီးဆုံးပဲဒီတစ်ခါမန္တလေးကိုရောက်တော့ respect အင်းကြီးဆိုင်ရဲ့အင်းကြီးတွေထားတဲ့နေရာတွေကျွန်တော်လိုက်ပြအဲ့တော့အင်းကြီးတွေဒီတွင်းပြအင်းကြီးအလန်းသားကြီးတွေအဲ့တော့အပြည့်နေရပြည့်ခါမမြင်ဘူးဘာမှလူတွေဘာလို့အောင်မြင်ကြလဲလူတွေအောင်မြင်တာပဲမြင်တာလေဒါပေမဲ့နောက်ကဘလောက်ကြိုးစားလဲဆိုတာသူတို့မမြင်ဘူးကြအောင်ကျွန်တော်ကတော့မြင်သွားတယ် respect အင်းကြီးဘာလို့အောင်မြင်လဲဆိုတာအလုပ်ရှိရရင်စားပြီးအလုပ်သမားတွေအားလုံးသူတယောက်ချင်းစီရဲ့စီကန်းရှိပုံရှိပြီးမြင်လိုက်တဲ့မှာရေးလေညွတ်သွားတာလုံရွာအဖွဲတွေပါရောက်နေတော့ပုံပြီးပြောဖို့ကောင်းသွားတယ်အဲ့မှာစကားလက်ဆောင်ကြားပြီးတော့ရှေးဟောင်းနှောင်းမြစ်တွေပြန်ပြောကြတာပါဗျာမန္တလေးကိုလာရတာအခေါက်တိုင်းတော့တန်ပါတယ်ရှယ်ပဲမန္တလေးမှာနိုးလာပြီဆိုရင်မန္တလေးရဲ့အနက်အရသာမန္တလေးရဲ့အတန်ပလန်မန္တလေးရဲ့အယောင်ဘာနဲ့မှမတူတတ်ရှိရုံးကလှုပ်ရှားနေတဲ့လူတွေရဲ့အပြောဆိုသူတို့ခံစားချက်တွေအဲ့ဒီခံစားချက်တွေကိုဖွင့်ဟလာတဲ့အတန်တွေကိုနားထောင်ရတဲ့အချိန်ကအရန်တန်ဖိုးရှိတယ်အထူးသဖြင့်ကိုယ့်ကိုဘယ်သူကဘယ်လောက်ချစ်လဲဘယ်လိုတန်ဖိုးထားလဲဆိုတာဟန်မဆောင်မနဲ့တွေ့ရတဲ့အခိုက်အတန့်တွေကတော့ဘာနဲ့မှလဲလို့မရကိုဖရီယာတော့မန္တလေးကဒီစီတွေထဲမှာကျွန်တော်နဲ့အခင်မင်းဆုံးလွန်ခဲ့တဲ့15နှစ်လောက်ကတည်းကသူနဲ့လက်တွဲခဲ့တာသူနဲ့ကျွန်တော်နဲ့ကအဲ့လို routine ကိုသချင်းတွေပါဆိုရင်များများတော့တိုက်ကြအောင်လို့ကျွန်တော်သချင်းတွေကိုသူကအထာဏပြီးသားသူနဲ့တွေ့တိုင်းကျွန်တော်အများနဲ့သချင်းမစိုးစရာမရှိရင်တော့အများနဲ့သချင်းတိုက်ပြကြတယ်သူပြောနေတာဘာကြောင့်လဲဆိုတော့ it is what it is big state ကိုအဲ့နေရာသူ့ကိုဖွင့်ပြလိုက်တာတစ်ပွဲလုံးအရန်ကိုပဲဒီပေါက်သလိုပဲအဲ့နေရာဘာမှဖြစ်သွားမယ်နေရာဆိုတာပတ်သက်ကိုရှိတယ်ခါရောက်မနေ့ချိန်ရောက်ဒီနေရာလေးမှမပတ်ရရင်ဒီလေနင်းလေးမှမခံရရင်အသက်ရှင်ရတာမတန်တော့သလိုလိုသူကအရှင်းပြနားလည်းမဟုတ်ဘူးနားမလည်းသားလည်းမတတ်နိုင်ဒီလိုနေရာမျိုးတွေကခြားနိုင်ငံမှာရှာလို့မရဘူးကိုရီးယားဒီနိုင်ငံမှာရှိနေတော့ဒါမျိုးနေရာမျိုးတွေကပေးတဲ့အရာသာကိုရအောင်ယူနိုင်တာအဲ့လိုပဲကိုချစ်တဲ့ကိုလေးစားတဲ့ကို music ကိုအားပေးတဲ့ကိုတကယ်ချင်းအရင်ခောက်စီတာတသက်ရှိတယ်အဲ့လိုလူတွေနဲ့လည်းကိုအနားမှာရှိနေတဲ့အချိန်လေးတွေပဲအတူတူအချိန်ဖြုံးဝင်ရတယ်သူတို့အမွေရထားတဲ့သူတို့ပိုင်ဆိုင်တဲ့အနှစ်သာရတွေကိုပုံဝင်လဲမဝတ်မလျော်ပဲလိုက်ပြတဲ့လူကတသက်ကုန်ရှိတယ်အဲ့လိုလူတွေနဲ့တကယ်ချင်းပြရတာလည်းတန်တယ်သူတို့အမြဲတမ်းခေါ်တယ်မြင့်ငယ်ကိုလာခဲ့ပါကျွန်တော်လည်းအရန်သွားကြတာဒီတစ်ခေါက်တော့ငါရောက်တော့ရအောင်ဝင်မယ်ကွာဆိုပြီးတော့မှသူတို့ရဲ့ရက်ရွာလေးရဲ့အေဂျင့်တရားပေါ့ဝင်ခဲ့ရတယ်သူတို့ဘလို့ခေါ်လဲပေါ့တော့အစီအစီတိုင်းကျွန်တော်နောက်ကြောင်မြင်ခဲ့ရရချစ်ဖို့ကောင်းတဲ့သူတွေမိသားစုတွေအတူမိသားဟာရဖွဲ့ပြခဲ့ပါသေးတယ်အဲ့မှာလည်းအဲ့လိုပေါ့မုံရွာအဖွဲ့တွေနဲ့မြင်းငယ်အဖွဲ့တွေနဲ့ထပ်ပြီးကျွန်တော်မိတ်ဆက်ပြီးကျွန်တော်အားဖြင့်လည်းအဆက်အသွယ်တွေသူတို့ရပါတယ်မောင်ကြီးရဲ့ကောင်းကြီးသက်သက်
ပတ်စံနဲ့ဝယ်လို့မရအဖိုးခပေးရတဲ့အရာဆိုတာတော့ရှိတယ်ခါကြရင်တချို့ပစ္စည်းတွေကနေရာတိုင်းမှာမရဘူးသူ့ရတဲ့နေရာကိုပဲတတ်သွားပြီးတော့ဝယ်ရတာရှိတယ်ဒါလည်းကိုကဘလောက်တန်ဖိုးထားတယ်ကိုဘလောက်ယူတယ်ဆိုတာအဲ့ဒီယူတဲ့ချင်းမှာအရင်မှုတယ်ဆိုတော့မိတ်ဆွေတင်ရောဘာကိုယူတယ်လဲတင်ဘာကိုတန်ဖိုးထားလဲတင်လူတွေကိုချစ်ချင်းမြတ်တာပြလားတင်အလုပ်ပေါ်တင်တန်ဖိုးထားလားထားရင်ထားတဲ့အလျောက်တက်တင်တဲ့ကွာအဲ့တန်ဖိုးကကိုပြန်ရတာဖြစ်တယ်အားလုံးကရင်းနှီးမြုပ်နှံခြင်းပဲဘသူတွေဘာပဲပြောဘာကြီးပဲလုပ်နေသင်ဘာလုပ်လဲဆိုတာအရင်ရေးကြည့်တယ်သင်ဘာပြောလဲဆိုတာအရင်ရေးကြည့်တယ် yes ကျွန်တော်အမှုပညာကိုကျွန်တော်တန်ဖိုးထားတယ်မကြိုင်မချင်းလုပ်တယ်မကြိုင်မချင်းဖန်တီးတယ်ဘသူတွေဘာတွေပြောနေကျွန်တော်လေးစားတယ်ပြေဝကျွန်တော်အမှုပညာကိုကျွန်တော်တန်ဖိုးထားပြီးကျွန်တော်လေးစားရတော့ဘယ်နေရာသွားကျွန်တော်အမှုပညာကိုလေးစားရလူတွေနဲ့အဆက်မပြတ်အများကြီးတွေ့ရတယ်အကြီးငယ်အပြူမဲလူမျိုးတိုင်းနဲ့မှတွေ့ရတယ်အိမ်မဲပြန်နေပဲသွားနိုင်ငံခြားပဲရောက်ရှိုးပဲဆိုစင်မော်ပဲတက်စင်အောင်မှာပဲဖြစ်ကြိုက်တဲ့နေရာမှာမြေကြီးကိုကောင်းနင်းလိုက်တာနဲ့ကျွန်တော်ယင်းနှီးမြုံနှံခဲ့တဲ့အရာတွေကျွန်တော်ဒီပြန်ရောက်လာတယ်အဲ့ဒါပါလဲဆိုတော့လေးစားမှုဘာကြောင့်လဲဆိုတော့ချစ်လို့လေချစ်တဲ့ကိုချစ်တဲ့လူတွေကိုကလေးစားတယ်ကိုတန်ဖိုးထားတယ်တန်ဖိုးထားတဲ့အတိုင်းပဲကိုဆက်ဆံအကောင်းကအကောင်းဆုံးပဲပေးတယ်ပေးတဲ့အတိုင်းပဲကျွန်တော်ပြန်ရတယ်ကျွန်တော်ချစ်တဲ့လူကျွန်တော်လေးစားတဲ့လူတွေကအကောင်းဆုံးအားပေးဖို့အကောင်းဆုံး user ချင်းအကောင်းဆုံး response ကပြန်ဝင်ရအောင် everywhere I go I get respect